တာချီလေးမျိုးကကိုဗစ် -19 ပိုးပြန်လဲတွေ့ရှိခဲ့တဲ့လူနာနံပါတ်66ဟာပိုးအဟောင်းလားအသက်လားပြန်လဲကူးစက်တာဟုံဟုံနဲ့မခွဲခြားနိုင်တဲ့အတွက်ဆေးရုံပြန်တင်ပြီးသီးသန့်ထားရှိတယ်လို့တာဝန်ရှိသူတွေကပြောဆိုလိုက်ပါတယ်ကိုဇက်သတင်းပေးပို့ထားပါတယ်ရှင်ရန်ကုန်မြို့ကခွဲစစ်ဆရာဝန်တူဖြစ်တဲ့လူနာအမှတ်66ဟာမေလ20ရက်နေ့ကရောဂါပျောက်ကင်းသွား၏ဖြစ်တဲ့အတွက်ကျိုင်းတုံမြို့ဆေးရုံကဆင်ခဲ့ကြတာပါလူနာရောဂါလက္ခဏာဖြစ်ပေါ်ခြင်းမရှိပေမဲ့ပိုးရဲ့အခြေအနေကိုသေချာမသိရှိသေးတဲ့အတွက်လက်ရှိမှာတချစ်လီပြည်သူဆေးရုံမှာပဲတည်တံ့ခွဲထားပြီးစောင့်ကြည့်နေတယ်လို့ပြည်နယ်ကျန်းမာရေးဦးစီးဌာနကတာဝန်ရှိသူတူကပြောပါတယ်ဟုတ်ကဲ့စီမံဆောင်ရေးချက်ကလည်းကျွန်တော်တို့ကဒီနပိုင်းပြောင်းအောင်ပထမတစ်ပိုင်းတော့လူနာဒီပိုးအဟောင်းဖြစ်လို့လားဒါမှမဟုတ်ပိုးတော့ကောင်းပြန်ပူဆက်နေတာလားဆိုပြီးတော့နပိုင်းကျွန်တော်တို့ကစဉ်းစားတယ်ဘာလို့စဉ်းစားတဲ့နေရာမှာလဲကျွန်တော်တို့ကွဲခြားလို့မရပါဘူးပိုးအဟောင်းဖြစ်တာလားအတွက်ဖြစ်တာလားဆိုတော့ကျွန်တော်တို့လက်ရှိချိန်မှာဘယ်မှခွဲမခြားနိုင်တဲ့အတွက်ကြောင့်ကျွန်တော်တို့ဒီမူလေးဒီလားအတွက်ဖြစ်တဲ့ကြောင့်ကျွန်တော်တို့စီစဉ်ဆောင်ရွက်နေပါတယ်ဒီကတည်းကဘာလို့ဒီတန့်ခွဲထားလို့ဒီကတော့ဘာလဲကနာမလို့မရှိဘူးနော်။ကာချီလေးဆေးရုံမှာပဲခင်ဗျာ။လူနာအမှတ်66ဟာဆေးရုံကဆင်းပြီးနောက်တလကျော်ကြာရန်ကုန်ပြန်มาဖြစ်တဲ့အတွက်တေချောင်ပြန်လဲစစ်ဆေးခဲ့တဲ့အချိန်မှာပိုးပြန်လဲတွေ့ရှိခဲ့တာပါ။ရှမ်းပြည်နယ်အရှေ့ပိုင်းကပိုးကူးစက်ခံထားတဲ့လူနာ3ဦးဟာကျန်းမာရေးပြန်လဲကောင်းမွန်လာပြီးရောဂါပိုးထပ်မံတွေ့ရှိခြင်းမရှိတဲ့အတွက်ဇွန်လအတွင်းမှာဆေးရုံကအလုံးစင်းသွားခဲ့တာပါ။လူနာနဲ့ပတ်သက်ပြီးအနည်းဆက်နေထိုင်ခဲ့တဲ့လူတွေထဲကသူရဲ့အမျိုးသမီးကိုတော့နေမှာတည်တံ့ထားရှိပြီးကျန်တဲ့သူတွေတော့မရှိသေးဘူးလို့တချစ်လေးမြို့နယ်အုပ်ချုပ်ရေးမှူးကပြောပါတယ်။လက်ရှိမှာတော့ကျွန်တော်တို့မနေ့က9နာရီမှာကျွန်တော်ဒါ PUI ပေါ့နော်ဒီ isolation ward ထဲထည့်ပြီးတော့ကျွန်တော် PUI ကနေပြသမှတ်ပြီးတော့ဟောကျွန်တော်တို့ဒါစိတ်ကူးသမှုခံယူနေတယ်ပေါ့နော်။သူနဲ့ပတ်သက်တဲ့ကျွန်တော်တို့ဟိုထိတွေ့ခဲ့တဲ့လူကတော့သူ့အမျိုးသမီးတယောက်ပဲရှိတာပေါ့နော်။ကျွန်တော်တို့ live ကဆက်ဆံသူမျိုးသမီးပြောသူမျိုးသမီးကိုတော့ကျွန်တော်အိမ်မှာပဲဟိုကွန်တင်းထားရှိတာဖြစ်ပါတယ်ဗျ။COVID-19 ပိုးရဲ့သဘောတဘာဝအရပိုးပြန်လဲတွေ့ရှိမှုတွေဟာရှိခဲ့ပေမဲ့ငိုမူလပိုးရဲ့အကျဉ်းချက်လက္ခဏာတွေဖြစ်နိုင်တယ်လို့အသစ်ပြန်လဲကူးစက်မှုလည်းဖြစ်နိုင်တယ်လို့ကျန်းမာရေးဦးစီးဌာနကသိရပါတယ်။လူနာအမှတ်66ဟာမြန်မာနိုင်ငံမှာပထမဆုံးပိုးပြန်လဲကူးစက်မှုတွေ့ရှိတဲ့လူနာဖြစ်ပြီးတနင်္ဂနွေလအနေနဲ့ကူးစက်ခံထားတဲ့သူ300ကျော်သွားပါပြီ။ကျွန်တော်ကူးစက်ပါ